British အင်ချမ်းမြေအကျိုးဆောင်ကုမ္ပဏီ service ဟာမြန်မာနိုင်ငံမှာပထမဆုံးရုံးခွဲကိုဒီဇင်ဘာ16ရက်နေ့ကဖွင့်လှစ်လိုက်ပြီး VNN နိုင်ငံလိုမြန်မာပြည်ဟာအလားအလာရှိတာကြောင့်အခုလိုလာရောက်မြှုပ်နှံလာလို့ဆိုပါတယ် VNN ဈေးကွက်မှာ18နှစ်ကြာအတွေ့အကြုံရှိခဲ့ပြီးမြန်မာနိုင်ငံဟာအလားတူဖွံ့ဖြိုးတိုးတက်လာဖို့ရှိတာမို့လာရောက်တာဖြစ်ပြီးပုံမှန်မဟုတ်ဘဲမြန်မာနေတဲ့မြန်မာအင်ချမ်းမြေဈေးကွက်ဟာ5-6 နှစ်အကြာမှာကျဆင်းလာဖို့ရှိတယ်လို့ဆိုပါတယ် So we have been monitoring Myanmar for probably 3-4 years and each time we've come we've felt that the investment climate wasn't quite right now we believe that things have changed we do haveenormous confidence in Myanmar and Southeast Asia generally so the specific characteristics that we needed to see was a change in the obviously the transitional policy we need to have a favorable investment climate we needed to see foreign direct investment these are some of the key factors that we've seen take on which give us the opportunity to exit why Savills is successful elsewhere is that we offer this market research. We can show landowners through our advisory service what land price should be. And then if they're going into joint ventures, everything is open. We can see the financial return. So we have very robust financial models. We have strong research. We can do all of that. So if the land price is too high, nothing's going to happen. But within a couple of years, we think things will moderate for sure.Yangon has got a lot of supply available and it's only for 1 or 2 years that this high peak. We know there's a lot of land. နိုင်ငံရေးအပြောင်းလဲတွေပေါ်ပေါက်ပြီးနောက်ပိုင်းမြန်မာပြည်မှာအင်ချမ်းမြေဈေးကွက်ဟာအပြိုင်ဆိုင်များလာပြီးဈေးတွေမြင့်တက်နေတာကြောင့်စီးပွားရေးလုံးလုံးမဖြစ်နိုင်တော့မို့အင်ချမ်းမြေလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ရင်ဈေးတွေအလိုလိုကျလာမယ်လို့ဆိုပါတယ်။ပြည်တွင်းကအင်ချမ်းမြေအကျိုးဆောင်လုပ်ငန်းသာမကဟိုတယ်နဲ့လူနေတိုက်ခန်းတွေနဲ့ပတ်သက်ပြီးခိုင်မာတဲ့အချက်လက်တွေကိုစူးစီးထားတာမို့ပြည်ရင်းပြည်ပကုမ္ပဏီတွေနဲ့ရှင်ပြိုင်နိုင်စွမ်းရှိတယ်လို့ပရာရဲ့ဟိုတယ်မှာကျင်းပတဲ့ဖွင့်ပွဲအခမ်းအနားမှာပြောဆိုခဲ့ပါတယ်။အင်ချမ်းမြေဈေးအစမတန်မြင့်တက်နေတာဟာအစိုးရရဲ့ policy ကြောင့်ဖြစ်ပြီးအင်ချမ်းမြေနဲ့ပတ်သက်တဲ့လုပ်ငန်းတွေဟာရှိနေတဲ့ policy ကိုလွှမ်းမိုးနိုင်အောင်လုပ်ဖို့လိုသလိုအစိုးရကလည်းစီးကြပ်ပေးဖို့လိုတယ်လို့ဆိုပါတယ်။